လီလိုင်းမော်မှာတော်တော်ရှင်များအလုံးမင်္ဂလာပါရှင်လီဘရာဆူအော်ဒီယိုဘွတ်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးချင်တာကတော့ဆီယမ်မာနိုင်နိုင်စနေရဲ့ဘာသာပြန်စာအုပ်ဖြစ်တဲ့ဆာဟာရာဤနေရဲ့မြန်စာအုပ်ထဲမှာလွင်ဒီကောင်ကောင်ညတညာဆိုတဲ့ဝတ္ထုတိုလေးကိုတင်ဆက်ပေးချင်ပါတယ်ရှင်အားလုံးပဲနားတော်တော်ဆင်ကြပါအောင်ရှင်ထိုနေ့ညနေမှာဟိုစေးလောက်ကပြန်လာတော့ခါတိုင်းလိုပင်တကားဖွင့်ဝင်မလာပဲကားပေါ်မှနေပြီးစမ်းမောက်စမ်းမောက်ဟုအတန်ပေးရင်ကားဟွန်းတီးလေဤကျမလည်းအပြင်းပြေတရုပ်စာရေးနေရကစောက်တန်ကိုချပြီးပြတင်းပေါက်နာပြေးသွားလိုက်သည်မဖြစ်လို့ဝင်မလာတာလေလိမ့်နဲ့ကမာကြောက်ဖြစ်ရုပ်ချင်းရှိတဲ့နေရငါတိတယ်နင်းသွားမလားသွားမယ်သွားမယ်ကျမထခုံပြီးပါဇက်ကလည်းအလျင်အမြန်ပြန်ဖြေလိုက်သည်မြင်မြင်ထွက်လာခဲ့ဟိုစေးကထက်၍អော်ပြောလေသည်အဝင်စားလဲလိုက်အောင်မယ်စားစရာယူအောင်မယ်ပြီးတော့ဆောင်းလဲယူအောင်မယ်ရတင်းပေါက်ပြင်ပတ်မှလှမ်းអော်ရင်ကျမအမြန်ပြင်ဆင်သည်မြင်မြန်လားစားစရာယူမနေနဲ့တော့ငါတို့နှစ်နာရီသုံးနာရီလောက်ဆိုပြန်လာမှာကျမကစိတ်မြန်လက်မြန်ရှိသူပါဒါကိုသူကထက်လို့တော့တစ်စက္ကန့်အတွင်းအပြင်ပြေးထွက်လာလိုက်သည်ကိုယ်ပေါ်တွင်ခြေမျက်စိထိဖုံးသည့်ခြိသားကဝင်ရှိကိုဝစ်ဆင်ထားပြီးညက်ဖက်နဲ့တရံစီးထားသည်အိမ်ပြင်ထွက်လာ၌တကားဝတွင်ချိတ်ထားသည့်တရေရက်ဘူးကိုလက်လက်မီအားဆွဲခဲ့သည်ဘူးထဲမှဝိုင်း1လီတာပါ၏၎င်းတို့ကိုသာကျမပြင်ဆင်ခဲ့သည်ရပြီသွားမယ်ကားကူရှင်ပေါ်ခုန်တရင်ကျမအားရဝမ်းသာပြောသည်အသွားပြန်120ကီလိုမီတာကျော်ကားပေါ်မှာအချိန်3နာရီကြာမယ်အချိန်တနာရီနဲ့ကြောက်ဖြစ်ရုပ်ကျွင်းရှာမယ်။ညစာစားချိန်ည10နာရီတိတိမှအိမ်ပြန်ရောက်မယ်။ဟိုစေးတယောက်တည်းတတွတ်တွတ်ရွတ်နေသည်။အသွားအပြန်120ကီလိုမီတာကျော်ဟုကျမကြားသည်နှင့်အနောက်ရွံ့ရွံ့ဘက်တဖြည်းဖြည်း၍နေသည့်နေကိုကြည့်လိုက်မိသည်။ဟိုစေးကိုကန့်ကွက်ခြင်းစိတ်ဖြစ်မိ၏။သို့သောဒီလူကကားရှိပြီးနောက်ပိုင်းကိုယ်ရေကိန်းအောင်နေသည့်ကားဆွဲလမ်းမှုကအပေါ်ကြီးပေါ်လာခဲ့သည်။အိုသွေးပိုင်ရှင်လည်းဖြစ်သည်မို့လုံမြင့်အရာကိုဖြစ်အောင်လုပ်တတ်သည်နေဝင်ကာနီဒီလောက်ခရီးဝေးကြီးသွားသည်မှာမသင့်တော်မှန်ကျမသိပေမည်သူအားကန့်ကွက်သည့်စကားတခွန်းများပြန်မပြောပြစ်ခဲ့ပါလမ်းမအတိုင်းမြို့လေးဤတောင်ရက်စီကီလိုမီတာ20ခန့်မောင်းနှင်လာခဲ့သည်စစ်စေးဂိတ်ကျော်သည်နှင့်လမ်းကမရှိတော့ဘဲအဆုံးအစမဲ့ကန္နာရသို့ဝင်ရောက်လာတော့မည်ဖြစ်သည်စစ်စေးဂိတ်မှာရဲသားတဦးကကားပြတင်းပေါက်နာလျှောက်လာပြီးဟာမင်းတို့လာပြန်ပြီလားဒီချိန်ကြီးကျမအပြင်ထွက်မလို့လားဟုမေးသည်ဝဝဲမသွားပါဘူးဒီအနီးနားကီလိုမီတာ30လောက်မှာတပတ်ပတ်မလို့ပါသူရှားဆောင်မယ်လို့ကျင်လို့ဟိုစေးကပြောပြောဆိုဆိုကားမောင်းထွက်ခဲ့တော့သည်ရှင်ပါလို့သူ့ကိုလိန်ရတာလေဟိုစေးအားကျမအပြစ်တင်သည်မလိန်ရင်ထွက်လာလို့ရမှာမဟုတ်ဘူးနေမဲစဉ်းစားကြည့်ဒီချိန်ကျမသူကငါတို့ကိုအဝေးကြီးပေးသွားမှာလားတကယ်လို့အန်ရည်တစ်ခုခုကြုံရင်ရှင်ပေးလိုက်တဲ့ဥတီယာအကွာဝေးကမှားနေတော့သူကျမတို့ကိုဘလို့လာရှာမလဲသူတို့လာမရှာတတ်ပါဘူးဟိုတစ်ခေါက်ကဟိုလမ်းသေးတွေဘလို့သေးသွားကြလဲစိတ်မချမ်းမြေ့စရာကိစ္စကိုသူကအစဖော်ပြန်ပြီးထိုလမ်းသေးများရရက်ဆက်ဆက်တည်ဆုံးသွားသည်ကိုကျမတို့တွေ့ခဲ့ကြ၏ညနေ6နာရီထိုးပါပြီနေညွတ်ကြလာပြီဆိုပေမဲ့ပဝင်းကျင်တခွင်ကအလင်းများဆူရှနေစေဖြစ်သည်လေကစတင်အေးလာပြီဖြစ်သည်ကားကတဲကန်လာရတွင်အမြန်မောင်းနေနေ၏တခြားသူမောင်းခဲ့သောကားချီရအတိုင်းကျမတို့လိုက်မောင်းနေနေသည်ကြောက်ကြင်များခင်ကျင်ထားသောကန္နာရကမျက်စိမမြင်နိုင်သည့်အဆုံးအထိတပြေးညီရှိနေသည်တန်လျက်များကဘဲဘက်၌တစ်ခုညာဘက်ရှိတတဲ၌နှစ်ခုရှိနေသည်ကြည့်ရသည်မှာတစ်ပင်ငယ်လေးများကိုဝင်းရံထားသည်ကံရီအလွှားလေးများလိုပဝင်းကျင်တခွင်လုံးလေတံမှလွဲ၍မိတိအတန်းများမကြရကြစိတ်ငြိမ်သောလွင်မြင်ကအေယာမလူတဦးနှင့်ထိုနေရာမှလဲလျောင်းနေသည်သူသည်စိတ်ငြိမ်ပြီးကြမ်းကြုတ်လာသည်သူဖြန့်ဆွင့်ထားသောခန္ဓာကိုယ်ပေါ်တွင်ကျမတို့ခရီးနှင်နေလေသည်တနည်းနည်းကြရင်ဒီလွင်မြင်ခေါင်ခေါင်ထဲမှာပဲကျမတို့တည်သွားရမယ်ထင်တယ်ကားပြတင်းပေါက်ကနေအဝေးကိုကြည့်ကတပြင်းချရင်ကျမပြောသည်ဘာဖြစ်လို့လဲကားကတခုံခုံနှင့်ရှေ့သို့တဟုန်တိုးသွားနေသည်ကျမတို့နေရှိသရွေ့သူ့ထဲဝင်လာပြီးရှောက်လုံနေတာကိုသူ့ရဲ့ကြောက်ဖြစ်ရုပ်ကျွင်းကိုရှာလိုက်သူ့ရဲ့အပင်တွေကိုတူးဆွားလိုက်သူ့ရဲ့စိတ်တွေကိုဖမ်းလိုက်ဘီးလက်ရည်ပလင်းကုန်နေစက်ကူဘူးတွေပစ္စည်းအစုပ်ပြက်တွေပြစ်လို့ပြစ်ခဲ့နဲ့တပြိုင်နက်ထဲမှာပဲကားဘိန်းနဲ့သူ့ခန္ဓာကိုကျိတ်လို့ကျိတ်နဲ့တဲကန်နာယကပြောတယ်ဓာရီကိုသူမကြိုက်ဘူးတဲ့။ကျ
ျမတို့ရဲ့အတတ်နဲ့ဓာရီကိုလာပေးဆက်ပါတဲ့။ဟူးဟူးဒီလိုပုံစံနဲ့လေကျမကတစ်ဖက်ကပြောရင်တစ်ဖက်ကလည်းလက်နှစ်ဖက်ကိုဆန့်ပြီးလဲပင်ညစ်တော့မိပုံလို့သည်ဟိုဆေးကတဟားဟားရဲ့သည်ကျမပေါက်တက်ခဲ့ရပြောသည်ကိုသူအလွန်နှစ်သက်သည်အေးဒက်ကမတိမတာကြာဆင်းလာပြီမို့ကားမှန်ပြတင်းအလုံးကိုကျမချလိုက်သည်ဝင်းကဘာတောင်ပေါ်လာပြီဟူဟိုဆေးကပြောသည်ကျမခေါင်းမော့ပြီးမိုးကုတ်စဝိုင်းစီမျှော်ကြည့်လိုက်သည်အဝေးကအမဲဆက်ငယ်လေးများတဖြည်းဖြည်းကြီးလာနေ၏ထိုအရာများကကီလိုမီတာ150အကွာအဝေး၌ရှိသည်တခုတည်းသောတောင်များဖြစ်သည်တကယ်တမ်းမှမဟုတ်ထိုအရာများကသဲတောင်များဖြစ်သည်ကီလိုမီတာ15အကျယ်ဝန်းလောက်ပြန့်ကျဲနေခြင်းဖြစ်သည်ထိုသဲတောင်များကလေကြောင်းစုပြုံဖြစ်ပေါ်လာသောကြောင့်ဆက်ဝန်းပြတ်တံဖြစ်ပြီးမျက်နှာပြင်အလုံးမှာပုံစံတူကြသည်မကောင်းဆိုးဝါးတကောင်ကကောင်းကင်ပေါ်မှလာကျမ်းများကိုဆွဲယူပြီးထိုစာဟာရသဲကန်နာရ၌လာရောက်စုပြုံထားသည်နှင့်တူသည်ပို့ထူးဆန်းသည်မှာမီတာ100ခန့်မြင့်သည့်ထိုသဲပုံများ၏တစ်ခုချင်းစီအကွာအဝေးမှာညီတူညီမဖြစ်နေခြင်းပင်ထိုသဲတောင်တဲ့မတော်တဆလူရောက်သွားလျင်ဥတီယာပြောက်ပြီးလမ်းမသွားနိုင်သည်ထို့ကြောင့်၎င်းတောင်များကိုဝင်းကဘာတောင်ဟုကျမအမည်ပေးပြခဲ့သည်ဝင်းကဘာတောင်ကနီးသည့်ထံနီးလာခဲ့ပြီးပထမဆုံးသဲတောင်ကြီးတစ်ခုကမျက်စိရှိတွင်ထိုးထောင်လျက်အထဲကိုဝင်မလာကျမဖြည်းဖြည်းချင်းမေးလိုက်သည်အင်းဝင်းမဲဝင်းပြီးညာဘက်ချို9ကီလိုမီတာလောက်မောင်းရင်ကြောက်ဖြစ်ရုပ်ကျင်းရှိတဲ့နေရာရောက်တယ်လို့ပြောတယ်ညာ9နာရီခွဲကျော်နေပြီတရေ6လိမ့်မယ်ကျမနှာခမ်းကိုက်လိုက်ဤစိတ်ထဲမှာလဲနေမထီထိုင်မသာဖြစ်မိသည်အယူတွေဘယ်ကလာတရေရှိမှာလဲဟိုဆေးကမယုံကြည်ပေသူကလုံရဲကန်ရဲ့ပြီးကြောက်ခဲလို့ကောင်းမဤဒီလိုဝင်ကဘာတောင်နဲ့မောင်းဝင်ပြီးတဲတောင်များကိုကျမတို့ပတ်မောင်းနေတော့နေမင်းကကျမတို့နောက်ကျောတွင်ရှိသည်မို့ကျမတို့ဤဥတ္တရာကအရှိတ်အယက်ဖြစ်သည်ဝင်းကဘာတောင်ကထိုးတချိန်၌ကျမတို့ကိုလမ်းမမစေခဲ့ပါ။နာယီဝက်ပင်မမောင်းလိုက်ရပဲတောင်ထဲကနေထွက်လာနိုင်ခဲ့သည်။ရှေ့ဆက်သွားမည်ကန္နာရတွင်ကားဘင်းရများရှိမနေတော့ပါ။ထိုနီးတဝိုက်ကိုကျမတို့လည်းတိတ်မရင်နီးသည့်အပြင်ကားကလည်းတဲကန္နာရတွင်မောင်း၍မတင်သည့်ရိုးရိုးကြကားဖြစ်သည်။စိတ်ကလုံခြုံမှုမရှိတော့ဟိုဆေးကကားပေါ်ကဆင်းပြီးလမ်းကြောင်းလိုက်ကြည့်သည်။ပြန်ကြဆိုကြောက်ဖြစ်ရုံကျင်းရှာဖို့ကျမစိတ်မပါတော့မပြန်ဘူးဟုဟိုဆေးကပြောသည်ဟိုဆေးကကျမကိုလုံးဝဂရုမစိုက်ကားကခုံဆွတ်ခုံဆွတ်နဲ့လုံးဝမယင်နီသည့်ထိုးတစိမ့်မြေပေါ်အပြေးနှင်တော့သည်1ကီလိုမီတာကျော်မောင်းပြီးနောက်ကျမတို့ရှေ့တွင်ညီနေပိုင်းတစ်ခုပေါ်လာသည်အရောင်ကနီညိုရောင်ဖြစ်၏ထိုးမြေပြင်ပေါ်တွင်ခရမ်းဖြော့ရအခုံးငွေများလွှမ်းနေသေးသည်လွန်ခဲ့သောနှစ်တန်းပေါင်းများစွာတုန်းကထိုနေရာသည်ကျယ်ပြန့်သောမြေတစင်းဖြစ်ခဲ့မည်။ဒီကနေဆင်းသွားလို့ရတယ်။ဟိုဆေးကပျော့ပျော့ဆူဆူကားကိုဂုံးစင်းအတိုင်းဖြည်းဖြည်းချင်းလှိမ့်ဆင်းသွားသည်။ကားကိုရက်လိုက်ဆင်းကြည့်လိုက်သူလုံနေသည်။ကျမလည်းကားအောက်ဆင်းပြီးမြေတဆုပ်ဆုပ်ကြည့်လိုက်သည်။မြေကဆိုးနေသည်။သဲမဟုတ်။ကျမခဏရက်နေလိုက်သည်။မြေတို့များစဉ်းစား၍မရ။ဆမ်းမောက်နင်ကားလာမောင်းငါရှိကနေပြေးသွားမယ်ငါရဲ့လိုလက်ပြရင်နင်ရက်လိုက်ပြောပြီးသည်နဲ့ဟိုဆေးရှိကပြေးတော့သည်ကားကိုဖြည်းဖြည်းချင်းဆန်နှုတ်ပြီးသူ့နောက်လက်တလန်းအကွာလောက်မှကျမမောင်းသည်ဘလို့လဲဟုဟိုဆေးကမေးသည်ရတယ်ခေါင်းပြူထွက်ပြီးသူ့အမေးကိုကျမဖြေလိုက်သည်သူပြေးရင်ကျမထက်ဝေးဝေးသွားသည်နောက်ပြန်လှည့်ကြည့်ပြီးရှေ့ဆန်မောင်းဖို့ကျမကိုလက်တပြပြနှင်နောက်ပြန်ပြေးနေသည်ထိုချိန်တွင်ဟိုဆေးနောက်ကရွှွညွန်နုံများပလုံစီထနေသည်ကိုကျမမြင်လိုက်သည်ဟုတ်သေးပါဘူးကျမကားပရိတ်အုပ်ပြီးအော်လိုက်သည်သတိထရက်ကားတကားကိုဖွင့်ပြီးအော်ရင်ကျမပြေးသွားသည်ထိုချိန်၌ဟိုဆေးကထိုရွှွညွန်နဲ့ခြေချလိုက်မိပြီဖြစ်သည်ရွှွညွန်နုံများကတခဏချင်းမှပင်သူတို့အထိနင်းမြုပ်သွားတော့သည်သူကထိတ်ခနဲတစ်ချက်ဖြစ်သွားပြီးနောက်ပြန်လှည့်ကြည့်လိုက်သည်ထိုအခါဟတ်ထိုးလဲသလိုဖြစ်သွားပြီးရွှွညွန်များသူ့ပေါင်ရဲ့အထီနစ်သွားပြန်သည်သူယုံကြည်လိုက်၏ဘာကြောင့်မှမသိလဲကျသွားတော့မည်အလားယုံလေဝေးလေဖြစ်သွားသည်ကျမတို့အကြားတွင်အကွာအဝေးချသည့်ထက်ချသွားတော့သည်ကျမပါဇက်ဟောင်းလောင်းနှင့်နေရာမှာရက်နေမိသည်
ကျောက်လန့်လွန်၍တကူလုံးတောင်တင်းနေခဲ့ပြီးအဲ့ဒါကတကယ်ဖြစ်ပျက်ဆိုတာကျမမယုံကြည်နိုင်ဖြစ်မိသည်တို့တော်မျက်စိရှိမအရာကတကယ်ဖြစ်ပျက်နေခြင်းပါစကပိုင်းအတွင်တကယ်ဖြစ်ပျက်သွားခဲ့ခြင်းပါဟိုစီခက်ခက်ခဲခဲခြေခန့်နေသည်မကြခင်ရှွညွန်နုံမြတူကိုဝါမြူသွားတော့မည် ထိုချိန်၌သူညာဘက်နမိတာကွာတွင်ကြောက်တုံးတုံးလိုထိုးထွက်နေသည့်အရာကိုကျမတွေ့လိုက်၏ဟိုဘက်ကိုရွှေ့ဟိုဘက်မှာကြောက်တုံးရှိတယ်ကျမကမန်းကရန်အော်ပြောမိသည်သူလည်းကြောက်တုံးကိုမြင်သွားသည်ရုံးကန်ရင်ကြောက်တုံးရှိရာဘက်စီသွားလိုက်သည်ရွှေ့ညွန်နုံကသူခါနာရောက်နေလေပြီအဝေးကနေသူ့ကိုကျမကြည့်နေမိသည်သူ့အတွက်ကျမအားမဆိုင်နိုင်ခဲ့စိုးရိမ်စိတ်ကြောင့်တကူလုံးဆက်ဆက်တုံနေခဲ့ပြီ အိမ်မဆိုးတစ်ခုမှနေသည့်နှင့်တူလေပြီရှော့ညွန်ပေါ်ထွက်နေသည့်ကြောက်တုံးကိုလက်နှစ်ဖက်ဖြင့်သူဖတ်ထားလိုက်သည်ကိုတွေ့မှကျမသတိဝင်လာခဲ့သည်ကားစီအမြန်ပြေးသွားပြီးသူ့အားဆွဲယူနိုင်မည့်အရာကိုကျမရှာလိုက်သည်သို့တော်ကားထဲမှာဝိုင်းရပူးမှလွဲပြီးပလင်းလွတ်နှလုံးနဲ့သတင်းစာအချို့သာရှိ၏တိကျတစ်ခုတည်းတွင်ကရိယာတစားပလာများမှလွဲ၍ဘာမှမရှိခဲ့ပါရှော့ညွန်ပေကျမပြေးသွားကြည့်မိပြန်သ
down down chi ne di nyi bo twin chu ta chang chang tit ta pya ta chu a she le myan na si a yu ta yaw lo jama pye ni mi di da ma ma ho a ya wu chu ta khu khu twe bo myo lin ni mi di do do won chin ta khu long tae nin chaw khe nge myan ma lwe pi a mi ti ya na ma shi be chaw tong go hu si phat twe tha di ခနာကိုအပိုင်းကရွှွံ့ညွန်နေနေနေပြီးလောလောဆယ်မှာတော့မြုံဝသွားနိုင်သေးပြီ။ဟိုစိရှင်းကိုဆွဲဖို့ဘာမှရှာလို့မရဘူးခနာတိခန့်တော့သူ့ကိုကျမအော်ပြောလိုက်သည်။သူနဲ့ကျမ15မီတာလောက်ကွာဝေးသည်။မလောနဲ့မလောနဲ့ကျမကိုသူနှစ်သိမ့်တော့လေသူ့အတန်ကပြောင်းနေခဲ့ပြီ။အရဲလေးမျက်နှာတွင်လေးတမ်းမှလွဲ၍တဲများသာလေးထဲလွင်ဝဲနေသည်။မျက်စိရှိမှရွှွံ့ညွန်အပြင်အနောက်ဖက်မှာကဝင်းကဘာတောင်နေကိုကျမလှဲ့ကြည့်လိုက်တော့နေကတဖြည်းဖြည်းဝင်နေခဲ့ပြီဟိုဆေးကိုလှဲ့ကြည့်ပြန်တော့သူလဲနေကိုကြည့်နေသည်နေဝင်းကြီးတရောချိန်ကလှပလုံးမေမီထိုချိန်၌၎င်းအလှကိုကြည့်ရှုခံစားဖို့ကျမစိတ်မဝင်စားခဲ့ပြီလေးအင်းများတဖြူဖြူဖြတ်တိုက်လာလေပြီကိုကိုဘော်ကပါလျက်တည်းအဝေစားကြည့်လိုက်ရွှွံ့ညွန်နဲ့နေဝင်နေသည်ဟိုဆေးကိုကြည့်လိုက်နေကိုကြည့်လိုက်ကျမလုံးနေမိသည်နေမင်းကမကောင်းစွားဤမျက်လုံးတစ်ဖွဲနီးရဲပြီးပိတ်ကြသွားတော့မည်။နာရီနှဲငယ်ကြလျင်ထိုနေရာကတုံညအောင်ရအောင်အေးတော့မည်။အကယ်၍ရွှွံ့ညွန်းထဲမှာဟိုဆေးထွက်မလာနိုင်ခဲ့လျင်သူအရှင်လက်လက်အေးခဲသိဆုံးသွားတော့မည်။ဆမ်းမောက်ကားထဲဝင်နေလူသွားခေါ်လာခဲ့ဟိုဆေးကကျမကိုအော်ပြောသည်။ရှင့်ကိုကျမမထားခဲ့နိုင်ဘူး။ကျမ၏ခံစားချက်များရုတ်တရက်ယုံထလာသည်ဝင်းကဘာတောင်ကိုအရဲမျက်နှာကြည့်ပြီးကျမဖြတ်ကျော်မောင်းနှင်သွားနိုင်သည်သို့သောဝင်းကဘာတောင်ကနေဆစ်ဆဲရဲကိတ်ထိသွားပြီးလူသွားခေါ်ပြီးဟိုဆေးစီပြန်လာလျင်မိုးဆုံဆုံချုပ်ပြီးမိုးချုပ်လျင်ဝင်းကဘာတောင်ကိုဖြတ်ပြီးဟိုဆေးရှိရာနေရာလာဖို့မသေးကြမိုးလင်းလျင်ဟိုဆေးလည်းတည်နေကြပြီးနေမင်းကိုမမြင်ရတော့အပူချိန်ကအမြန်ကျဆင်းလာလေပြီးဤတီကတဲကန်နာယာဤတဘာဝအခြေအနေဖြစ်သည်ကားရဲဝင်းနေနေအီးပြီးတည်သွားမယ်ဟိုဆေးကကျမကိုဒေါသတကြီးအော်ပေမည်ရွှွံ့ညွန်ဆက်တွင်ကျမထိုင်နေမိသည်ဟိုဆေးကကျမထက်တောင်အေးခဲနေမည်ကျမတဆက်ဆက်တုံပြီးစကားပင်မပြောခြင်းဖြစ်နေ၏ဟိုဆေးကခန္ဓာကိုယ်အပေါ်ပိုင်းကိုကြောက်ခဲပေါ်ချိန်နေသည်သူမလှုပ်တော့သည့်အခါကျမထရက်ပြီးသူ့ကိုခေါ်သည်ဟိုဆေးဟိုဆေးလှုပ်ပြီးခန္ဓာကိုယ်လှည့်ပြီးရဲရင်စမ်းပါဟိုဆေးကျမဤအော်တန်ကြားလျင်သူလှုပ်သည်ထိုချင်းနေမျိုးတွင်လှုပ်ရှားရသည်ကအလွန်ခက်ခဲလွန်းလှသည်ကောင်းကင်ကခိုးပြားရန်ဖြစ်နေခဲ့ပြီးစီးစာကြောင့်ကျမဤအကြည့်များကမှုံဝါလာခဲ့ပြီးသူ့ကိုထားခဲ့ပြီးလူသွားခေါ်ရမလားသူ့ကိုကယ်ဖို့ပြန်မလာနိုင်ခဲ့ရင်ရောသူ့ကိုဖော်ပြုကအတူအေးခဲ့ပြီးသေသွားမလားကျမဤအုံနောက်ကခြောက်ခြားစွာရုံရင်းဆန်ခတ်ဖြစ်နေသည်ထိုအချိန်၌မိုးကုတ်ဆဝိုင်းတနေရာမှာကားမီးရောင်ကိုကျမတွေ့လိုက်မိသည်တချက်တွေဝေပြီးကျမထခုံမိသည်ကားမီးရောင်မှာဟိုးဝေးကြီးကနေကျမတို့ရှိရာဘက်စီဦးတီမောင်းနှင်လာနေပါသည်ဟိုဆေးဟိုဆေးကားလာပြီကျမအော်ရင်ကားစီအပြေးသွားပြီးဟွန်းသွားတီးတော့သည်
ရှူတယောက်လိုကားဟုံးကိုတီးနေရင်သူတို့တတိထားမိအောင်ကားမီကိုဖွင့်လိုက်ပိတ်လိုက်လုပ်နေသည်ထို့နောက်ကားခေါင်မိုးပေါ်တက်ပြီးလက်နှစ်ဖက်ကိုမြှောက်ပြီးအော်လိုက်ခုံလိုက်လုပ်နေမိသည်သူတို့ကကျမကိုမြင်သွားပြီးကားကိုကျမတို့ရှိရာဘက်စီမောင်းလာခဲ့သည်ကားပေါ်မှာခုံစင်ပြီးသူတို့ရှိရာစီကျမပြေးသွားဤကားကိုကျမတေချာမြင်ရပြီးကားကတဲကန်နာရအတွင်ခရီးဝဲသွားသည့်ခြေကားဖြစ်သည်ကားပေါ်တွင်လက်ဖက်ချောက်တက်တာများတင်ထားသည်ကားပေါ်မှာဆာဟာရာဝီမျိုးသားသုံးယောက်ပါသည်ကျမနှင့်မိသားသုံးဆယ်အကွာတွင်ကားကိုသူတို့ရက်ပြီးကျမရှိရာဘက်စီရှောက်မလာဘဲလှမ်းကြည့်နေ၏လွင်တီးခေါင်ခေါင်တွင်တစ်စိမ့်ကိုသူတို့တတိထားကြသည်မှာကျမသိသည်သူတို့ရှောက်မလာတော့သူတို့စီကျမအမြန်ပြေးသွားသည်သူတို့လည်းကားပေါ်ကဆင်းလာနေသည် စည်းစာရောင်ကြောင့်ကျမတို့အခြေအနေကိုသူတို့ရှင်းရှင်းလင်းလင်းတွေ့မြင်နိုင်သည်ကေကြပါအောင်ကျမမျိုးသားရှုညုံနဲ့နစ်နေလို့ပါသူ့ကိုဆွဲထုတ်ကူကြပါအောင်ကျမအသက်တာမရှူနိုင်ပဲသူတို့ရှေ့အရောက်ပြင်းရင်သူတို့ကိုအားကိုးတကြီးတောင်းဆိုမိသည်ကျမပြောကိုသူတို့ဂယုမဆိုင်ကြပဲဒေတာခံစကားဖြင့်သူတို့အချင်းချင်းပြောနေကြသည်မိမကွမိမသူတို့ပြောလိုက်သည့်စကားကိုကျမနားလေသည် မြင်လေးကြပါအောင်သူအိတ်ခက်ပြီးတရားတော်မယ်အသက်ကိုကျမပြင်းပြင်းရှူနေမိသည်ငါတို့မှာကြိုးမပါဘူးသူတို့ထဲကတယောက်ကပြန်ဖြေသည်သူဤငင်းဆန်သောလေးတန်းကြောင့်ကျမတွေးဝေသွားသည်ရှင်တို့မှာခေါင်းပေါင်းပါတယ်လေခေါင်းပေါင်းသုံးခုကိုခြိလိုက်ရင်ကျိုးရှည်ရပါတယ်ကျမအကြံပေးစကားတစ်ခွန်းပြောလိုက်သည်ကားပေါ်တွင်တစ်တာချီသည့်ကျိုးတုတ်တုတ်များကိုကျမမြင်နေရသည် သူကိုငါတို့ကဲမယ်လို့နင်ဘာလို့ထင်တာလဲသိထူးဆန်းတာပဲကျမသူတို့ကိုကျမထက်ဖြောင်းပြကျင်တော့လေသူတို့ဤကနာမငြိမ်သောမျက်လုံးများကကျမတကိုယ်လုံးအားခြေဆုံးကောင်းဆုံးအကဲခတ်နေတော့ကြောင့်ကျမလဲစကားပြောင်းသွားသည်အေးလေမကူညီလဲအတင်းအဓမ္မမပြောတော့ပါဘူးကျမလက်ထွက်ဖို့ပြင်လိုက်သည်တောခေါင်ခေါင်တွင်အယူနှင့်တွေးမိပြီအပြောကတောင်နှင်းနေခဲ့ပြီကျမလက်ထွက်ဟန်ပြင်ဆင်စင်မှာပင် သူတို့သုံးယောက်ထဲမှတယောက်ကခေါင်းကိုစက်ခနဲ့လှုပ်လိုက်သည်နှင့်ကျန်တဲ့ယောက်ကကျမနောက်ကျောဘက်ဆွေကနဲ့ရောက်လာ၏ညာလက်ကကျမခါကိုဖတ်ပြီးဘယ်လက်ကကျမယင်ဘက်ကိုလှမ်းကင်တော့သည်အခုတင်ဆက်သွားတာကတော့လွင်တီးခေါင်ခေါင်ရဲ့ညတညပထမပိုင်းလေးပဲဖြစ်ပါတယ်ဒုတိယပိုင်းလေးကိုနောက် Audio Book လေးမှာပြန်လေးတင်ဆက်ပေးပါမယ်ရှင်နားဆင်ပေးကြတဲ့တောတာရှင်များအားလုံးကျေးဇူးတင်ပါတယ်ရှင် Now Audio Book လေးတွေမှာပြန်ဆုံကြမယ်နော်